တော့ဆက်ချုပ်သမားလေးမဲလီစာပါကျမစီလာအပ်တဲ့အထက်မှန်သမျှကိုရက်ချင်းလဲမှန်ရမယ်ဘယ်တော့မှစောင့်စရာမလို customer ညွှန်ညင်နိုင်မျိုးလုံးဝအဖြစ်မခံဘူးဒါကြောင့်လေကျမရဲ့ဆိုင်နယ်မယ်နဲ့ကျမနဲ့ကအမြဲတမ်းလိုက်ဖက်နေရပေါ့အမရေကျမဒီအင်ကြီးပုံစံလေးအပ်ချင်လို့ပါဟုတ်ဒီအင်ကြီးပုံစံကိုတစ်ထပ်ထဲလုပ်ချင်တာတော့အမချုပ်လို့ရလားမသိဘူးရတာပေါ့ညီမလေးကအမအမြဲတမ်း customer စိတ်တန်းချက်ဖြစ်အောင်လုပ်ပေးနေရပါညီမလေးအထက်ကိုစိတ်ထက်လက်ချက်အပ်သွားနော်ဒါနဲ့ကျမဒီအထက်ကိုဘယ်နေ့လောက်ရမှာလဲရက်ချင်းရတော့ညီမလေးလိုချင်တဲ့ရက်ကိုပြောသွားညီမလေးလိုချင်တဲ့ရက်မှာအမပြီးအောင်ချုပ်ပေးထားမယ်လေနော်စိတ်ချပါရက်ချင်းအတွက်ကတော့ဘာမှစိတ်မပူနဲ့အမအလုပ်တစ်ခုကိုတေးရှာစစ်စစ်လုပ်တတ်တဲ့သူပါနေတည်းအင်ကြီးချုံရလဲပြင်းလာပြီဟာမုံလေးပါလေးစားလိုက်ပါအောင်မယ်ဒီအာလူချိုလေးကတော်တော်လေးကောင်းတာပဲအချိန်လေးရသေးရဆိုငါဖုန်းလေးကြည့်လိုက်ပါအောင်မယ်နောက်မှပဲချုပ်တော့မယ်ဘာကြီးတော့လို့ရီးကြီးစရာကြီးဟဲ့ငါမေ့နေတာကိုကိုနဲ့ချိန်ထားတာပဲဘယ်ချိန်အောင်ရှိတော့ရုံနောက်တော့ကြာနေပြီတော့နောက်မှပဲချုပ်တော့မယ်ငါကိုကိုလောက်ပဲဟာမအရင်မကြည့်ဘူးဟာဆွမ်းနာမှာပြန်ပြောင်းလာတာမချုပ်တော့ဘူးငါနားတော့မယ်ခဏလေးလောက်တော့အိတ်ချင်နေပဲအဲ့တော့မှအမရေအမညီမအင်ကြီးလာယူလာရပြီလားအမကမရေမင်းကလေးဖြစ်ပြရင်ကြီးကြီးအော်ရနာဟဲ့ငါဒီလောက်အော်တော့ဟိုထွက်မလာတဲ့ဟာရင်ကြီးကြီးလာထိုင်းအော်နေလို့ရှင်ဟိုကအဖက်တောင်လုံးမှာမဟုတ်ဘူးဟဲ့ဒုက္ခပဲဟဲ့သူ့အထက်ကငါမပြီးသေးဘူးငါဘယ်လိုလုပ်မလို့ဒီအဝတ်စားပုံနဲ့ပဲဝင်ပုံနေလိုက်တော့အမရေအမကျမအထက်လေးလာယူတာအမရေထွက်ခဲ့ပါဦးအမရေအမလေးဟဲ့ကိုပစ္စည်းကိုလာယူရအောင်ငါစိမ့်နဲ့လို့အော်နေရတယ်ဒါပဲနော်မပုံဝင်ကောင်းလဲဒီနားမပုံဝင်ကောင်းမလားဆိုင်ပုံနောက်မှာဝင်ပုံလိုက်မယ်ဆိုင်ပုံနောက်ဆိုရင်လုံးချုံမဲထင်းနေငါသိစိတ်မရှိတော့ဘူးချပူမလိုက်ခဲတာဝိုင်းပြလိုက်တော့မယ်အမရေအင်ကြီးလာယူတာပြောထွက်လာပါဦးဟဲ့လောက်ကြပါဦးမိုးသီးကျွေရလားဖာကြီးတော့မိုးသီးကျွေရမဟုတ်ဘူးငါ့ဝိုင်းထုနေကြတာဒီခုံအောက်မှာပဲပုံနေတော့မယ်ဟာချပူမရတော်ပြီဟာငါမောဝိုင်းပြန်အောင်မနေ့ပြန်အောင်နောက်တစ်ခေါက်ထွက်လာအောင်မယ်နေရောလိုက်ခဲ့နော်သွားပြီလားခုမှပဲတက်ရှူချောင်းတော့တယ်ဒီနေ့ကတော့ဒီစာရွက်လေးကတ်ထားပြီးငါဆိုင်ခဏပိတ်ထားလိုက်မယ်โอเคဒါဆိုလို့ရှိရင်တော့ငါလုံခြုံသွားပြီဒါပေမဲ့ငါဆက်မချုပ်ချင်သေးဘူးခဏနားလိုက်ပါအောင်မယ်လေ